အခြေခံစည်းတိကျများနှင့်ချိန်မှတ်လေ့ကျင့်ခြင်းအခြေခံစည်းတိကျနှင့်ချိန်မှတ်လေ့ကျင့်ခြင်းဆိုသည်မှာအကခွင့်ဇလားပုံခင်းရန်အတွက်ကကြီးဖနှောက်မှတမိုက်ခါခွေခြေပြားတွင်ထွာတမိုက်ကငယ်ဒူးတွင်တောင်စုပ်ကကြီးခါတွင်လက်ဖနှောက်ထောင်၍အကခွင့်ခင်းကတင့်မှန်150အထိ10မိနစ်ခန့်ရပ်တန့်ရင်သက်စွာနေရပါသည်၎င်းကိုချိန်မှန်လက်ကျင်ခြင်းဟုခေါ်ပါသည်နှုတ်မှစီးဖနှောက်ဖြောက်ဖော်ဝါဟုဆို၍ခန္ဓာကိုယ်ကိုခြေထောက်မှဆ ảy ၍လက်ကျင်ရပါသည်အခြေခံကဗျာလုပ်ပထမဆင့်ခြေတင်နှန်း12ကွက်တွင်ทายนะเส้นตัว